ားလုံးမင်းမင်္ဂလာပါရှင် MN YouTube Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့သက်ကွင်းဆိုတဲ့တတိတံဝေကရပွေဖြည့်ရမန်ဇလန်းကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ကျမရဲ့ဇာတိကတော့မအူပင်မျိုးနယ်တွေကရွာကလေးတူပါပဲမိဘတွေကလေလုံငန်းလုပ်ကြတယ်ကျမအရွယ်ရောက်လာတော့မှမိဘတွေခမလေစင်းငါဘဝကိုရောက်ကြရတော့တယ်စီမံကိန်းအတွက်ဆိုလားငါးမွေးကံလုပ်ဖို့ဆိုလားအသိခံရတဲ့လေတွေထဲမှာသမီးတို့ဘိုးဘွားပိုင်လေကလေးတွေပါသွားတယ်လို့အမေကပြောပြတာပါတကယ်တော့ရေရရရမသိကြတော့ပါဘူးသိရတာတစ်ခုကတော့လေစင်းငါရဲ့သမီးဟာလေစင်းငါပဲလုပ်ကြရမယ်ပေါ့အတန်းပညာလေးတန်းအောင်ပြီးတော့မှကျောင်းဆက်မနေနိုင်ကြတာကန်တရရဲ့ပြဋ္ဌာန်းချက်မဟုတ်ပါလားဒါပေမဲ့တူးမလဲသမားမလုပ်ချင်ဘူးတခုကံကောင်းနေပြီပြောရမလားပဲအဲ့ဒီအချိန်မှာပဲဟုတ်တယ်မအူပင်ကအတော်တယောက်စီလာလေတဲ့ရန်ကုန်မြို့ကအမတယောက်နဲ့တွေ့ရတယ်တချင်းစုဝါသနာပါသလားတဲ့တူးမကမေးတယ်တူးမကလည်းရွာထဲကလော့စပီကာအတန်းကြားရင်တစ်ခေါက်နှစ်ခေါက်နားထောင်လိုက်ရတာနဲ့အဲ့ဒီတချင်းစာသားကိုအလွတ်ရသွားပြီအဲ့ဒီလောက်ထိမှန့်ညံကောင်းနေဆိုရမလားတချင်းစုဖို့ပါရမီရှိတယ်ခေါ်မလားတခုခုပါပဲအဲ့ဒီလိုနဲ့စပြီးတွေ့ဆုံမိဆက်တီကျွမ်းရာကနေရန်ကုန်မြို့ကိုလိုက်ပြီးတချင်းစုံမလာမီးတော့မတန်မရာတော့မဟုတ်ပါဘူးနော်အတိုင်းတက်လွန်တကွန်နဲ့ကုတ်ကားလိုပုံနိုင်ရလိမ့်မလားတိုင်းရက်တဲ့ကပလာမိုးရွာတာနဲ့အစင်သင့်လိုပဲပြောကြပါစို့တူးမစအုပ်ဖားဖားအရွယ်မှာရန်ကုန်မြို့ကကောင်းကင်ပြားကာရာအိုကေဆိုင်ကိုရောက်လာတော့တာပဲဆိုင်ကိုရောက်တယ်ဆိုမှတော့အလုံးစုံလိုပဲခေါ်ခေါ်ဝင်ဆောင်မှုဌာနလိုပဲပြောပြောထိတွေ့ဆုံကြုံရတာကန်စတမာပဲပေါ့ရန်ကုန်မြို့ကိုရောက်လာကစားကဒူးမစရီဝိုင်းကလေးကိုအရင်ဖြုတ်လိုက်ရတယ်ဘယူတီပါလာလို့ခေါ်တဲ့အလပြင်ဆိုင်တစ်ခုမှရွှေဝါရောင်စူးစီးနဲ့အယောင်ပြောင်းပြီးလိုက်တယ်နေကြောင်ကြောင်စပင်မွေးတွေကိုအဖြူရောင်လေးတွေအနံ့ရောင်လေးတွေကွက်ကြားချေသထားတဲ့ဇန်တိုမာလီဖြစ်သွားတယ်လीဒူးဆန်းလိုက်တာနော်ရှင်မီအင်ကြီးလေးကိုလည်းဝေးစရာမလိုတော့ပါဘူးအင်ကြီးလက်ပြက်ကလေးသုံးတယ်ကိုရီးယားစကားတွေကမင်းသမီးလေးဝိတာမျိုးပေါ့အသည့်ဝယ်စင်ပေးတယ်ခေါ်လာတဲ့မမကြီးကဒူးမရဲ့ပုံစံတွေကိုအစာဆုံးပြုပြင်ပေးပြီးကောင်းကင်ပြားဆိုင်မန်နေဂျာနဲ့တိုင်မင်းညှိနှိုင်းပြီးလှူဆောင်ပေးတယ်လို့ပြောတမ်းကြားရတာပဲဒူးမစီကတော့ဘာမှမဆိုင်ရပါဘူးတချင်းစုဝါသနာပါယုံနဲ့တချင်းကူစုပေးရမယ်ဆိုတော့အလုပ်ကိုလက်ခံလိုက်ရုံပါပဲပါလာတဲ့ထမင်းတွေလေကျွတ်ကျွတ်အိတ်ကလေးတွေကိုခောက်သိမ့်ထားရုံပဲဒူးမစီမစကတ်တို့၃လေးထည်ရှိနေပြီပဲစကတ်ကွဲက၂ထည်နေဆိုတော့ပေါင်း900တောင်ရှိတာပဲဟာဝိပါလေကောင်းခင်ပြမန်နေဂျာကြီးဒူးမတို့ခေါ်တဲ့ဂျာကြီးကအလုပ်စည်းကမ်းချက်နဲ့အကျိုးခံစားခွင့်ကိုပြောပြတယ်သူကတော့အင်္ဂလိပ်လိုပြောတာပဲကန်စတန်မာတဲ့ဗမာလိုလေးပြန်ဖြစ်သေးတယ်စားသုံးသူစူရီထင်မာရေးစည်းကမ်းချက်ထင်မာတစ်ချက်ဆိုင်ကအလုပ်သမားတွေနဲ့တမိကြီးစားမဖြစ်ရမချိရဘူးဆိုရင်ဒါကအဓိကစည်းကမ်းချက်တစ်ခုပါဒေလီယာတို့ကလည်းဆိုင်ကဝေတာတွေတော့မချိချင်မောင်းသူတို့ကိုချစ်တော့ဘာထူးမှလဲသူလည်းအလုပ်သမားကိုလည်းအလုပ်သမားပဲဟာဒါပေမဲ့အီစီကလီတော့ရှိမှာပေါ့နော်ဩဒေလီယာဆိုလို့မျက်စိလေသွားပြီလားရွာတုန်းကတူးမရန်ကုန်မြို့ကကောင်းကင်ပြားမှာတော့ဒေလီယာလို့အမည်ပြောင်းလိုက်ပြီလေစပင်းတွေနှက်ခမ်းတွေမြက်တောင်တွေဝိစင်မုံတွေပြောင်းပြီးတော့မှနမယ်လေးပြောင်းလိုက်တော့တာပါလှတယ်မဟုတ်လားနမယ်လေးကဒီလီယာတဲ့ဒူးမလိုပုံတုံတုံအမိတုံတုံမဟုတ်တော့ဘူးလေအလုတ်ကလားအလုတ်ကတော့တချင်းဆိုတဲ့ကတ်စတမာကြီးတွေအလိုကြောင့်တချင်းတွေရွေးချယ်ပေးရတာပေါ့ဒီဗီထဲမှာသူတို့ဆိုချင်းနဲ့တချင်းစားသားတွေအတန်ထွက်လာဖို့ရာစီဒီဂွေရှာရမူလေးနဲ့ဟိုနှိတ်ဒီနဲ့ရှေ့တူကြီးနောက်တူကြီးကလုတ်ကလေးတွေရှိတယ်မို့လားပြီးတော့စားသုံးသူကြီးကရီဝေဝေနဲ့ရောက်လာတယ်အရှင်တင်မှုဆိုပါကလားစီတခွက်ဝီနှပ်ပတ်တဲ့နောက်တစ်ယောက်ကဝီအပိုင်းများသာမှားလိုက်ပါတဲ့အာလူးကြော်တပွဲခောက်ဆွဲတပကံကိုက်လံပွဲကြီးတဲ့အဲ့ဒီလိုစားစရာတွေမှာတော့ဒေလီယာတို့ကဝေတာလေးတွေခေါ်ပြီးမှားပေးရတာလေအဲ့ဒီလိုစားစရာတွေမှားရင်းနဲ့သမီးရဲ့တငယ်ချင်းခင်တီတာကိုလည်းခေါ်လိုက်အောင်နဲ့သမီးစားကျင်တာလေမှားလိုက်ပါတဲ့ဘင်းဒီမှလေစပိုင်ဝိုင်းနှလုံးနဲ့ရှက်တဘူးပါတွဲပြီးမှားလိုက်တာပေါ့ဒါကသမီးတို့ကိုတာလေမစားလေစိုင်းပြန်သိမ့်ပေါ့အ
ऐसे जीरो ये सही ने मा तमीरो साधन बोटा कोटा भेमा चालू फिर बामले ऐसे जी सुबो शाखाएं ठारे तो चेंगले जी बाओ टुने को चिदम्या सूजा या आउने तमीले अरे तो चेंगो जामला सोवे ऐसा करेगा जिंदा को सुवारो उरो सोचने तो चेंगो इधा शुईलाई बा तमीरो कारो सेंदे बेहे सुरे तो चेंगो कना अरेलो मिया मम्मी ने जीडीडी कस्टमर जीरो जामा अलो मिया यारो रावे तो चिंकू सुबो घाटारे अलो बेली लो जाया माबो कस्टमर अचाय साइबर शेंजी अचाय जाजी ये अचाय बोनो चिनोगा अपोएसी दिखूमा ओकरा लो याद भया अपोएसी रेगाले अम्या दाला डिमोक्रेसी के सुरो पहेजाले दबो डी अपोएमा ओकरा मफिया नाउ डपोएमा ओकरा फिया मे सुरे सैकू ने फैचारा म्यूरेले सीमा बावे पीरो म्यमालू म्यूरे का सीलो नीनो जारे नियामा गवाशा बोगोरी बेली दौया शी नफो क्वेरो रावे अचाओ या डू छाप जाबी नीनाई लाई चारा ने टियाओ का ठौकाने टियाओ का कंकवाडे टियाओ का तारे पर कुबू जा नीरे अरे लो म्यूब्या खुके माम होबू पीटीशा के करेगा लो तमाई ने चिबी ब्यो ये बारे इंडिया ने टोए भी निमला खोए नीचा मला सोबी पीडीशा भी कैंटिया का दशो दुई खोए लाई जाने डोए ये खोए ये सोबी नीचा खोंचा हो जा ब्यो जा अरे माली मियारे नीचा खोंचा ये कोई दो चारा म्यूरा शीचा लिदरे चाबूरा ब्यो राबा मिदाजू रेले अरे लो म्यू पीचारे सोबा भी नाउ डोमा पीडीशा का तू ओचो चेंदलो ओचो लाई जाबा अरे जामा मजा यो ब्या अरे नाउ बाईले कोई जा रहा है म्याजी बाबे या पासा बाला सोले कोई लाई डाबे मटी में ने दंशी सुराली बामा न्याटाने ले कोई राबे बाका बा शेबो भू शेबो वासो बीले शी जा रे अयुसा मटू जा रा का नेपियू ने निनी सो भी कोई जा राबे अचाम भू भी नेजा खोजा एं आ ब्या जा लूसू जा अब्योगा ने लुगा ब्योगे शीरे का ब्यो लाई जा रा बो नाई ने दुरे का ब्यो जा रे का गोगा चाउने बाबे छाबा सोली तुम यारे चाऊ को ब्यो यारा मकाऊ माओली को चाऊ में ब्यो भारो में काऊ चाऊ में बोब्या चिनोगा अपोएसी दिखूमा ओकरा सुरो मेसु इतियाओ का ब्योरे चिनो को लाऊना बो ठीके का ओकरा रे अटो पाऊ बारे ब्या आलो ना दिखूरे माराओ नशे ओकरा नचाऊ ओकरा नयां ओकरा नकु ओकरा सुरा म्योरे शीजा लीरो नाराओ मा अदेवे इन आम्या में अपोएसी दिखू टीठाऊ चे मावी रे पा फैले सुरो ये दाव दों दुम्या तमका रे तू ब्यो मावे टुई जी मीरो हो डो डो बे ब्या सा दों दु का कोई ये अधें शी रे ब्या दाव दों दु अधें दाव दों दु का कोई ये अधें सुरा म्यूरे ले शी या माबो जगवाड कुमा ये साइन ना साइन ते साइन मा से वाई ना वाई मा ना याँ नों ने सुरो ते ये गुआ गु निया ना से उलाउ ठले में ते म्यो मा जगवा ना गु सो भारो जांगों लो म्यो जी मारो तम्यो ने रे माराओ जगवा नसे लाओ शी रे हा भेमा इन आ ने बा मले म्यो ने बाओ तों से जो ली से नी बा महो ला तनाई गा लो मा म्यो ने बाओ तों या खुन से लाओ शी दरे ओकरा रो म्यो ने मा दा अया साइन वी म्या रा बा भ्या ज्वा रे मा रो ती वा मा तों साइन लाओ बे शी बा रे लो ने चें ये ले ने नाई मा रे ती ये ड्वा डो अन्ये को मलो चें नो बाओ इन आ रे यो बा दो मा सो बा रे अन्ये मे ने रा क्वे भ्या मे अचाउं रे गा अय दमा दमा मफो खें करेगा टुई नी या रे अब्यो दमा पिया अब्यन दमा मामा विसकी रन चे अय बीई मी फ्या सोरा म्यो रे गा सी नी ब्या मा दे रे विसकी मा रे अटो सों नी बा बी मा विसकी जोनी वा का मा डाओ ब्रेड ले बे सोरा रे सी दलो बसि सिटी वाई सोरा बिन ग्रान रन ये मची सिटी रन ये कले सारा रे म्या लाई ता बे ये फिफे मूरे निया मारो अटू टू बावे नेने दाउडो नेने मूबी म्या म्या दाउडो म्या म्या मूली राबो चनो ब्यो रागा क्वे ब्या नाइने अचाउं यें नुई बे फिफ बारे अये चो न्या लो मठें सी चे मा मचो न्या बे ने राओ दों स्वे दू अटो म्या नी बावे अये सेंटन क्वे चा बी दाउडों दू असें नुई क्वे ब्या नाइना गो ब्या चनो ब्यो ब्या चेने अचाउं गा अये चाउं महो बाओ टीया मा मे स्वे दिया गा तू के सा गो चनो कुंजी बे रे ड्वा सादाव साइन दिखू मा एक है मारे मैं भी सुई भी सोरे तबो चीज मैंने सोरा मी का ले सों मावे मम्मी दलाओ जैसी बुके नशे छाऊ सा वदा लों जो
nga bao hin chu ne che chu chin ta cha do si do thwa daw ba ba de de a ri ma okkhara phit de chano ga le ma taw phu de a ya tu mya rwe e khan nong ma taw ya da so lo da bat na bat thong li bat phit twa ba de a ya be pya sha la bat yi ma ma hote ha mu ro da bo ta ri le lut do ma phit ba bu chwe de long long ne chu sa ban sa taw ni ya daw byong so mi ga pyat twa ba de ဘူလောင်အိုက်ဆက်စားတော့ဆိုင်ထဲမှာမီးပြတ်သွားတဲ့အခါအတော်ကိုအနီးရထိုင်ရခတ်လာတယ်။ဒီလိုနဲ့တီးခံပြီးဆက်ပြီးတော့တောက်နေတော့မှရီတီတီညအစမှာကျွန်တော်တချင်းဆိုဝါသနာပါတဲ့အကြောင်းစက်မိဆက်ရရောက်သွားပါတယ်။ဒီတော့အေးတဲ့နေရာဘဲမှလေကာရာအိုခေဆိုင်သွားပြီးတချင်းဆိုကြမယ်ပေါ့။ဘသူကတင်သွင်းပြီးဘသူကထောက်ခံလိုက်တယ်မသိပါဘူး။ဆိုကြမယ်អော်ကြမယ်စီစဉ်အတွက်ကောင်းကင်ပြားကိုရောက်သွားကြပါတယ်။အသက်50ကျော်60နီးပါးသုံးယောက်သွားကြတာမူလရည်ရွယ်ချက်ကတချင်းဆိုဖို့သာဖြစ်ပါတယ်ဆိုင်ကိုရောက်တော့အခန်းလေးကလည်းအေးပါတယ်ဝေတာလေးကလည်းလိုအပ်တာတွေမေးပါတယ်အရင်ကလည်းရောက်ဘူးဟန်တူတဲ့မိတ်ဆွေကဒေးလီယာနဲ့ခင်တီတာကိုခေါ်ဖို့ပြောလိုက်တယ်ရောက်လာကြပါပြီဒေးလီယာနဲ့ခင်တီတာတင်းပြန်းနဲ့မွှေးရနတ်နဲ့တူပေါင်းဖြူဖြူအလေထိရောက်နေတဲ့စကတ်တူနဲ့ကောင်မလေးနှစ်ယောက်ပါမင်းပြပြမီးအောင်အောင်မှာပြူပြူပြက်ပြက်အယောင်လက်နေတဲ့မီးတွေကမြူးကြွကြွတီးသွားကိုအားပြီးနေတယ်အောင်ပါပဲဥက္ကရာကြီးနေတယောက်သွားတိုင်းနဲ့မိတ်ဆွေကနေရာချပီးတယ်အနာကိုရေတင်သက်လက်စွာဝင်ထိုင်လာရင်းနဲ့ဘာဆိုမလဲဦးဦးတဲ့ကောင်မလေးကမီးတော့ဆွဲလန်းခဲ့ဘူးတဲ့ရုပ်ရှင်ဇာတ်ကားတွေကဒုနကုချစ်သမျှတဲ့ချင်းကခေါင်းထဲကိုရောက်လာပါတော့တယ်ဒီတော့လေအဲ့ဒီတဲ့ချင်းပဲဖွင့်တာပေါ့တချင်းဆိုကလေးကအလုတ်တွေလဲမိအိမ်ကိုလဲမိအိမ်ကအဖွားကြီးကိုလဲမိဥက္ခရဆိုတာလဲမိပြီပေါ့မူတာလဲပါတာပေါ့မိတာလဲရှိတတိတိတိတတိလို့တော့ကြားဘူးလေအဲ့ဒီလိုညမှာပဲကျွန်တော်ဟာမုတ်ဆိုးတယောက်လို့ကိုကိုကိုထင်မိလာတော့တယ်တချင်းဆိုဖို့ကူညီတဲ့ကာရာအိုကေမေလေးဟာသားကောင်ဖြစ်လိမ့်မလားစဉ်းစားမိရင်မူရည်ရည်ဝေညရဲ့ရောင်စုံမီးလုံးတွေအောက်မှာမုတ်ဆိုးဟာသားကောင်ကိုတင်းသွင်းတော့တာပေါ့တင်းသွင်းတော့လည်းမကြပါဘူးကျွန်တော်ဟာအမောင်ဆုံးသောကာမအမောင်လေးကိုသက်ဆင့်သွားမိခဲ့တယ်မင်းကလေးကိုကိုယ်အရင်ကြီးစားထက်အရင်မိမထက်ပူချစ်ပါလေဆိုတဲ့ဗညာဟန်ရဲ့တခြင်းကိုစာသားပြောင်းပြီးနှစ်ကြော့ပြန်စူနေပြီပေါ့ဗျာအမှန်တော့ဦးလေးကြီးရောက်လာချိန်မှာအတော်မူလာပြီဖြစ်ပါတယ်ဒေးလီယာတို့ကတော့တာဝန်ချင်းဖြစ်တဲ့အတွက်စကတ်တူပဲဝေးရမယ်ဆိုတဲ့စည်းကမ်းအတိုင်းအလုတ်ခွင်ဝင်ကြရတယ်။ဦးလေးကြီးဟာရွာကသမီးပါကြီးရွယ်တော်ရှိပါပြီ။မော်မော်ရီရီဥပရိယုံနဲ့ဝေးပုံစားပုံကလည်းတသက်ရရဆိုတော့လူကြီးလူကောင်းထင်ရပါတယ်။ဒါပေမဲ့အရမူးနေတော့ညနာကြီးကအစီပြန်နေတယ်။ပြီးတော့တချင်းဆိုတော့မှလက်ကအငိမ့်မနေဘူးရှင်။ပခုံးလေးကိုင်းရင်ခွေနေတဲ့ပါချင်းအပ်ရင်ချင်းကတ်တော်တာပဲ။ပြီးတော့လက်ကလည်းအိုးတော်ပါသေးရဲ့လက်တစ်ဖက်ကလေမိုက်ခရိုဖုန်းကိုကင်ထားလို့သာအလိုက်တင်နေဖို့ကတော့မုံဆိုးဆိုင်တင်ဆိုသလိုပဲသမီးတို့အလုတ်ကလေးကျင့်ထားပြီးဖြစ်လို့ကျွမ်းကျင်နေပါပြီဦးလေးကြီးပက်ဆန်အေးကသမီးတို့ရှိစက်တီကုံမော်ကဝီစကီပလင်းပြားလေးနားမှာထားတာဆိုတော့အေးကပိတ်ထားတယ်သမီးကအလစ်မှာဈေးကိုဖွင့်ကြည့်တော့9000နန်းတွေအများကြီးတွေ့ရတယ်အတော်ပဲရွာကအမေတို့စီကိုငွေပြန်ပို့ဖို့အချိန်ကနှီးနေပြီအလုံးမလိုအပ်တဲ့အရင်အနီအမွှေးနံသာမိကနဲ့ရေမွေးကစားဝေလိုက်ရတော့ငွေကနဲနေတဲ့ချိန်အမဲတကောင်တွေးလိုက်ရတယ်။တချင်းတီးလုံးပိုက်ရောက်တော့ဦးလေးကြီးကသမီးစီကိုအာယုံရောက်လာတယ်။ဒီတော့ဒီအန်ကယ်ကြီးပါနာကိုကပ်ပြီးပြင်းမှတ်ကိုချိန်ထည့်ပြီးဦးလေးကြီးရဲ့အလိုကြောင့်လက်ရောရင်းနဲ့သမီးကိုမုံဖို့ပြီးတော့ဆိုတော့ဟွန်းဟွန်းပေးရမှာပေါ့ကွယ်ပေးရမှာပေါ့ဆိုတဲ့9000တန်တစ်ချက်ကိုစကနေဆွဲထုတ်ပြီးပေးပါရင်မပေးလို့ဖြစ်ပါမလားဒီကသူ့အလိုကိုလိုက်ပြီးပြီလေမွေရနတ်တွေတင်းပြတ်နေတဲ့ကောင်မလေးကလေသူ့ရင်ခွင်ထဲမှာလေဒီလိုနဲ့အဲ့ဒီညကစက်ချင်းတနာကြီးအတွင်းမှာ9000တန်အုပ်လိုက်ကိုသမီးလက်ထဲရောက်လာပြီပေါ့တခါနန်းရင်တခါမုံဘူးတောင်းလိုက်တာလေသူ့မျက်နာကြီးကကြာတော့လေညှို့လာပြီမားရဲပတ်စံနေလေကုန်ပြီလေသမီးကိုမုံဆိုးလို့ဆိုမလားသားကောင်များကိုဖမ်းတပ်သူမို့လီဒီလိုနဲ့ကာရာအိုကေတချင်းခန်းမကိုတချို့လူတွေကတက်ကွင်းလိုစိုးကြတယ်ထင်ပါရဲ့ညနေသူတွေခံရတာကိုစာရီသူ
ဟုတ်ကဲ့ဇလန်လေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါလိမ့်ရှင်။နားဆင်အားပေးကြတဲ့တဝူးတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါလိမ့်ရှင်။အခုလိုစိတ်ဝင်စားဖွယ်ရာဇလန်လေးများကိုတင်ဆက်ပေးတဲ့ကျမရဲ့ MN YouTube Channel လေးကိုလေး Subscribe လုပ်ထားခဲ့ပြီးပို့တောင်းဆိုပါရစေရှင်။